ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမန္တလေးပြည်သူကာလမကြီးပေလာရှိုမြို့အထက်တန်းကို73စီဆိုင်မှာစက်တင်ဘာလ28ရက်နေ့ညနေ 9:00 အချိန်ခန့်ကဘုံးပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဆိုပါဘုံးပေါက်ကွဲမှုကြောင့်တန်းကို73စီဆိုင်မှာစီးဖြစ်နေတဲ့မူဆယ်လာရှိုနေပြီးတော့တောင်ကိုခီးတဲ့တင်မှန်လုံရင်နဲ့အိမ်စည်းရင်တစီမီးလောင်ကျွမ်းခဲ့ကပေါက်ကွဲမှုကြောင့်ခီးတဲ့အမျိုးသားတအူတိဆုံးခဲ့ပြီးအမျိုးသားရှေ့ဦးနဲ့အမျိုးသမီး၄ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ကနဦးသတင်းတွေအရသိရပါတယ်။ကျွန်မတို့ကကားပေါ်မှာပါရုတ်တရက်ပေါက်ခွဲပြီးဘေးကနေမီးတွေထထောက်တော့အကုန်လုံးအသက်လူပြီးဆင်းပြေးကြတာပေါ့မီးတော့ကတော်တော်ကြီးပါတယ်ဘေးကနေပေါက်ခွဲရဲဆိုတော့ကျမတို့မသိပါဘူးတော်တော်များများကဒဏ်ရာရရှိတာကိုတွေ့ရပါတယ်လို့ခီးသည်တင်မှန်လုံရင်ပေါ်မှာလိုက်ပါလာတဲ့ခီးသည်အမျိုးသမီးတူကဖြစ်ပါတယ်နောက်ထပ်အမျိုးသားတူကလည်းအဘကလောက်ကင်ကနေလာတာပါနေပြီးတော့ကိုပြန်မလို့လာရှိုးမှစီးတာအခုမျိုးအထွတ်တန်ကိုစီဆိုင်မှစီးဖင်းတယ်လို့ကြုံတာပဲပေါက်ခွဲတော့အောက်ကိုအကုန်လုံးဆင်းပြေးတာပေါ့လို့ဆိုပါတယ်အဆိုပါပေါက်ခွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိသူတွေကိုလာရှိုးမြို့ပေါ်မှာရှိတဲ့လူမှုကေဆေးအသင်းတွေရဲ့ရှင်တွေနဲ့လာရှိုးပြည်သူစိတ်ယုံကြည်ကိုပူဆောင်ကူတက်လျက်ရှိကြောင်းသိရပါတယ်။